Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 9ရက်ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအခုပထမအဦးဆုံးကျွန်တော်တို့ဒီခေတ်တကသတင်းလေးတစ်ချက်လောက်ကြည့်လာအောင်เนาะမိုးကုံမြို့သိမ်းတိုက်ပွဲအတွင်းကနေစွန့်ခွာထွက်ပြေးလာတဲ့အချမ်းဖက်စစ်ကောင်စီတပ်ရဲ့အလဲပိုင်းတိုင်းဒုတိုင်းမူဘုံမှုချုပ်အောင်လင်းဆိုတဲ့သူကသူ့ကိုစစ်ကူလူအင်အားပြည့်ပြည့်စုံစုံမပေးတဲ့အတွက်အမိန်ကိုမနာခံမဲ့ထွက်ပြေးရတာဖြစ်တဲ့ဆိုပြီးစစ်ခုံရုံးမှာထွက်ဆိုသွားတယ်လို့ CDM ဗိုလ်ကြီးဇင်ယောကပြောထားပါတယ်မိုးကုံမြို့ကို DNLA ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိသက်သိမ်းပတ်လိုက်တဲ့အချိန်မိုးကုံမြို့အတွက်စစ်ကူသွားဖို့လွှတ်လိုက်တဲ့စစ်ကောင်စီတပ်ကအလဲပိုင်းတိုင်းဒုတိုင်းမူဘုံမှုချုပ်အောင်လင်းဦးဆောင်တဲ့စစ်ကူစစ်ကြောင်းဟာမိုးကုတ်ကိုမသွားပဲမန္တလေးကိုပြန်ပြေးသွားတယ်ဆိုပါတယ်အဲ့ဒီအတွက်စစ်ကောင်စီတပ်ကအဲ့ဒီအလဲပိုင်းတိုင်းဒုတိုင်းမူအောင်လင်းဆိုတဲ့သူကိုဘာလို့ပြန်ပြေးလာတာလဲဆိုပြီးစစ်ခုံရုံးမှာစစ်ဆေးတဲ့အခါမှာတော့သူကိုလူအင်အားပြည့်ပြည့်စုံစုံမပေးလို့မန္တလေးကိုပြန်လာတာဖြစ်တယ်ဆိုပြီးမန္တလေးနန်းတွင်စစ်ခုံရုံးမှာထွက်ဆိုသွားတယ်လို့ CDM ဗိုလ်ကြီးဇင်ယောကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ကျေနော်အခုနောက်ပိုင်းအချက်ပဲစစ်ကောင်စီတပ်အတွင်းမှာပုံကံမှုတွေဖြစ်လာနိုင်တဲ့အနေအထားမျိုးရှိနေပြီစစ်တိုက်ဖို့သွားရတဲ့သူတွေကစစ်ကောင်စီတပ်ပိုင်းကအကြောင်းမျိုးမျိုးနဲ့ PR တွေပေးတာမျိုးအရေးယူဖမ်းဆီးထောင်ချတာမျိုးတွေဖြစ်လာနေတဲ့အတွက်အထက်ပိုင်းစစ်ဘုတ်ချုပ်တွေရဲ့အနာဂတ်တွေကတော့နောက်ကြည့်ထိမဲ့အနေအထားမျိုးတွေနဲ့တက်တွင်းပုံကံမှုတွေဖြစ်လာမဲ့အခြေအနေတွေလည်းမြင်နေရတယ်လို့စီရန်ဘူကြီးဇေယောကသုံးသပ်ထားပါတယ်ခင်ဗျာတဖက်မှာတော့ရှမ်းပြည်နယ်တောင်ပိုင်းကစီဆိုင်မြို့မှာပါတိုက်ပွဲတွေတကြောပြန်ပြင်းထန်လာပြီမနေ့ကစီဆိုင်မြို့တိုက်ပွဲအတွင်းမှာပဲစေကောင်စီဘက်က15ဦးကတော့အသီးသီးသေကုန်ကြတဲ့အပြင်စစ်သားတွေရဲ့မတားအလောင်းတွေနဲ့အတူလက်နက်10လက်နဲ့ drone တစ်စင်းကိုပါတော်လိုင်းကြီးတက်တွေကတင်စီရရှိခဲ့တယ် drone တွေမှာတင်ပြီနော်မြို့သားလူမျိုးကြီးတက်မတော် PNL ကပြောပါတယ်လက်ရှိမြို့ကိုညီနောင်မမိတ်3ဘွဲ့နဲ့ပူပေါင်းတက်တွေကတင်ပိုက်ပြီးတဲ့နောက်မှာပဲရှမ်းပြည်နယ်တောင်ပိုင်းကစီဆိုင်မြို့မှာဘာတိုက်ပွဲတွေတကြောပြန်ပြင်းထန်လာပြီအကြမ်းဖက်စေကောင်စီတက်နဲ့စစ်တပ်လက်အောက်ခံ PNO ပြည်သူစစ်တပ်တွေကပြန်လည်ရှိရနေရာတွေကိုလက်နက်ကြီးတွေလေရင်တွေနဲ့တိုက်ခိုက်လာခဲ့ပြီးတဲ့နောက်မှာပဲအခုလ6နှစ်ဖြစ်တဲ့မနေ့ကပဲစီဆိုင်မြို့မှာပြန်လည်မဟာမိတ်ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်ကြားတိုက်ပွဲပြင်းထန်ခဲ့တယ်ဆိုပါလေအဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်က15ဦးကတော့အသီးသီးသေကုန်ကြပြီအဲ့ဒီစစ်သားတွေရဲ့မသားအလောင်း15ဦးကဖြစ်နေကြတာဟုတ်ကဲ့တနက်10လက်နဲ့ drone တစ်စင်းကိုလည်းတော်လိုင်းကြီးတပ်တွေကတင်စီရရှိခဲ့တယ်လို့ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြောထားပါလေအဲ့ဒီတိုက်ပွဲအတွင်းအတုံယုံသေးကုန်ကြတဲ့စစ်ကောင်စီတပ်သားတွေရဲ့မသားလောင်းပုံအပြည့်အစုံကိုတော့ရန်ကုန်ခေတ်တရဲ့ Telegram မှာပွားရောက်ကြည့်ရှုနေပါလိမ့်ခင်ဗျာ။ကဲဒါတော့ခေတ်တကတင်ထားတဲ့သတင်းဖြစ်ပါတယ်နော်။ကျွန်တော်နောက်ထပ်အရေးပေါ်လိုက်လွင့်ထားတယ်ပေါ့နော်။ဘိုးကြီးညမျိုးစင်ပြီလို့ကျွန်တော်အတူတွားကြည့်လာနော်။ဒီခေတ်တရဲ့ကြော်ကနိုင်ငံတော်အကြမ်းဖက်ဆရာနာရှင်မင်းအောင်လှိုင်ရုပ်မြင်သံကြားနေဒီမန်ကရန်ကြီးပြောသွားတဲ့366နေတော့စကားများကိုနားထောင်ပြီးတဲ့နောက်ကျွန်တော်တို့မိုင်းထောင်ချီပြန်တန်းနေတဲ့ဂျိုးကြတွေပမာအတိုက်အကျန်းရှိရာကိုပြန်ဖို့မောင်းတင်ကြိုးစားနေသူတွေအားလုံးလုံးဝစိတ်ချယုံကြည်တဲ့အောင်ပွဲရဲ့ရင်းနှံကိုရရှိပါပြီဖြစ်ပါတယ်ဒီကြငယ်ဒီတော့မှမိုင်းထောင်ချီပြန်ပြီးတော့သူတို့ရဲ့ဝင်စားအတွက်သူတို့ရဲ့သဘာဝချီနေရပြန်တန်းနိုင်ကြသေးတာလူသားဖြစ်တဲ့ကျွန်တော်တို့ဟာဘာဖြစ်လို့3နှစ်ကျော်2နှစ်ပေါ့အချိန်ပမာဏမကြီးနေနိုင်ပါလဲပေါ့အဲ့တော့မင်းကမင်းအောင်လိုင်းဒီနေ့ကမင်းအောင်လိုင်းပြောတဲ့ချီနေဒီကိုကျွန်တော်တို့ကောင်းစွာပြီးတော့ဘောင်းစုံကပေါ့လိလာကဲဖြတ်ကြည့်ပြီးတဲ့နောက်သူဟာသူတပ်ဖွဲ့သူမထိန်ချုပ်နိုင်တော့ဘူးအခုအကြဆုံးပေဆုံးညားများစွာနဲ့စကန်မီတစကန်စတိုင်းဌာနကြီးတစ်ခုတစ်ခုလက်လွတ်လာတာဟာသူ့ကြောင့်မဟုတ်ဘူးသူမပြောရဲတဲ့ပြည်ပနိုင်ငံကြီးတစ်ခုကြောက်ရဲလို့သူဆွဆွဲလိုက်တယ်နော်ပြီးတော့သူလုံနိုင်တဲ့အခုဒီသောနီလန်းကတော့ပြည်ထဲမှာကြံနေသေးတဲ့သစ္စာပေါင်း9000 1000စားနော်9000 1000စား1000စားဒီအုပ်စုတွေကိုပတ်စံနေငယ်ထုတ်ပေးသနာသနာဖော်တော့ဘွဲဆိုတဲ့သနာပြဘွဲကိုလုတ်ဒီနီလန်းတစ်ခုပဲသူ့မှာရှိတော့တာဖြစ်တယ်ဆိုတော့အခုသူ့တပ်ဖွဲ့ဝင်တွေကမျှော်လင့်ထားတာအာမိကွန်းကြီးကိုနိုင်ငံတော်အခြေပြမိကွန်းကြီးတော်ပြောတော့မယ်ဆိုတော့စစ်တိုင်းဌာနချုပ်ကြီးကြာဆုံးသွားတာကိုပြန်ကယ်ဆယ်ဖို့ဘယ်လိုမျိုးခွန်အားအင်အားနဲ့သူကိုယ်တိုင်မြေပြင်ဆင်းပြီးတော့တိုက်မယ်ငါတို့ခေါင်းဆောင်ကြီးကငါတို့အာအကူကြီးနဲ့ယူကြည့်မျှော်လင့်ပြီးငါတို့နောက်ထပ်တပ်စခန်းတွေမကြောက်အောင်ဒီခန်းစည်းခန်းရတဲ့ငါတို့စစ်ပီးတွေဒီသားစုတွေကိုပြန်ပြီးတော့ကယ်ထုတ်နိုင်အောင်အာသူကဆန်းဆန်းတမန်ကြိုးစားလိုက်မယ်
အဲ့လိုဖြစ်နေတာပေါ့နော်မဟုတ်ဘူးဗျမဟုတ်တဲ့ပြင်ကိုဘာပြောလိုက်လဲဆိုတော့ဒီနေ့ကတော့မဲလို့ဒေါ်မင်းထွန်းကပြောလိုက်တယ်ဖန်စီခံထားရတဲ့နားရှိုးမှာဖန်စီခံခဲ့ရတဲ့အထက်မှာစစ်တီမိသားစုဝင်တွေအများကြီးပါလာဖို့တို့တန်ရည်ပတ်ပွားနဲ့တကယ်လို့ပိန်နေချိနဲ့အဟာမပြေဝဖန်စီခံလိုက်ရတဲ့တုံမှန်းဖြစ်တယ်မှာမိသားစုဝင်တွေအများကြီးပါလာအဲ့တော့မင်းတော့ဒေါ်မဲလုံးကဘာလှုပ်လိုက်လဲဆိုတော့ဟောရွရွချွန်ချွန်ပေါ့နော်အပြင်းထန်ခုခံတိုက်ခိုက်ခဲ့တဲ့စစ်တပ်မတော်စစ်တီမိသားစုဝင်တွေကိုလည်းဂုံပြုတ်ပါတယ်ဆိုလို့သူကရောက်ပို့လိုက်အဲ့တော့ဒီဖန်စီခံရတဲ့စစ်တီမိသားစုဝင်တွေကိုဒီဘက်တော်လိုင်းတပ်ဖွဲ့ကငဲ့ညာသနာဖို့ရှိတယ်ငဲ့ညာသနာကြတဲ့စိတ်နဲ့လည်းကျူတူကြတဲ့အချိန်မှာအဲ့သူခေါင်းဆောင်လုပ်တဲ့ကောင်ကိုယ်တိုင်ကဟိုတခါတည်းမင်းတို့စစ်တေခံနေဖြစ်အသေးတတ်ကြပေါ့ဒီလိုဖမ်းထားတဲ့မိသားစုတွေပါမချန်တဲ့ဆိုတဲ့ပုံစံမျိုးဖြစ်အောင်မိသားစုတွေကလည်းပြင်းပြင်းထန်ထန်လက်နက်ကင်ပြီးခုခံတွန်းလှန်ခဲ့ကြတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပေါ့သူလည်းကယ်ဆယ်တာမဟုတ်ဘူးเนาะဆိုတော့အဲ့လောက်ထိကိုဟိုသူတို့ဖက်ချန်းကတော်တော်ကြီးပြူလဲနေတယ်ဖြစ်တယ်မင်းအွန်လိုင်းက TV ကနေသာတောက်ကြီးအကြီးကြီးကျယ်ကျယ်နဲ့ဟိုစကားတွေပြောပြီးတော့เนาะဟိုပြန်လဲတိုက်ခိုက်ဖို့နော်ဒီစလင်နာဆေးယုံဒီစီးတီစေယုံဒီဆောက်ထားတဲ့ပေါ်ပါကိုစမ်းစစ်ဖို့စကားတွေပြောနေချိန်မှာပဲသူ့ရဲ့လက်ပါစီနေစင်လက်လို့ခေါ်တဲ့ဗမောင်ကသူတို့ရဲ့ group တွေကနေစင်ဘာကြီးကျွေးကြော်နေလဲဆိုတော့သူတို့ရှုံးနေပြီနေပြီးတော့မန္တလေးတင်မကဘူးအီယာဝတီတောင်ပါလာပါသွားတော့မယ်ပါတော့မယ်သူငူကျွေးနေတယ်ဒါလက်ရှိဖြစ်နေတဲ့နောက်ဆုံးအခြေအနေဖြစ်တယ်အဲနော်ခင်ရရရှားကိုစစ်ကူတတ်တောင်းโอเคต้องကြည့်ကြတာပေါ့သူတို့ကိုယ်တိုင်ကာကွယ်ဆောက်ရှောက်နေတယ်ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေဆိုတော့အဲမှာကွာဒီနိုင်ငံသားတပ်ဖွဲ့မှချင်းချခွင့်မရှိစေရသူတို့ကိုယ်တိုင်ကြွေးကြော်နေပြီသူတို့ကိုယ်တိုင်နိုင်ငံသားစစ်ကူတောင်းနေရပြီဆိုကြတဲ့ကသူတို့ရဲ့နောက်ဆုံးသတိငန်းဟာအလုံးနီးကပ်နေပြီဆိုတော့ကိုပေါ်ပြနေရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတိုင်းသားအားလုံးအခုထက်ပုံမှုပြီးတော့ဒီလုံးညီညွတ်စွာနဲ့နော်ဟိုအခုထက်ပုံပြီးတော့ပြင်းထန်တဲ့လုံလာတွေနဲ့ဆုံးသက်တိုက်ပွဲအနိုင်ငွေဖို့ကြိုးစားကြပါစို့နော်တော်လိုင်းပြီးသွားတဲ့နောက်မှာတော့ကျွန်တော်စောစောထိုင်စဉ်းစားနေတယ်တော်လိုင်းပြီးသွားတဲ့နောက်မှာလူနိုင်ငံသားတွေထဲမှာလူကန်းစားနှမျိုးသုံးဖို့သုံးမျိုးတော့ပေါ်လာနိုင်တယ်လို့ဘာလဲဆိုတော့ဟိုဘယ်လိုပြောမလဲဆိုတော့အခုတော်လိုင်းနယ်ပယ်မှာပါဝင်ဆွမ်းဆောင်ကျူးပန်းနေတဲ့လူအားလုံးနီးပါးဟာတကယ်ကိုမုံမြတ်သောစိတ်ထားအမှန်နဲ့တရားကိုမြင်လို့လူလားသောလူသားတယောက်ကယုံကြည်ချက်ပြီးတော့လူစစ်စစ်တယောက်ခံစားခြင်းနဲ့လွတ်လပ်ခွင့်ပေါ်မှာတံမိုးထားမှုအဲ့တော့လူသားစိတ်နဲ့ရှိကြတဲ့လူတွေအများစုဒေါ်လိုင်းထဲမှာပါဝင်ကြတယ်။ဒါကြောင့်လေတက်ပဲတည်တည်အယူဝင်ကြည့်ကြည့်ရေပင်ခန်းခန်းဘဝပင်ပြက်ပြက်အိမ်မဲမီးလောင်မီးလောင်ဒေါ်လိုင်းအတွက်ကိုရအောင်ကြံဆောင်မယ်ဆိုတဲ့စိတ်နဲ့ရရကြုံရံနေရပါဝင်ထမ်းဆောင်နေကြတဲ့လူအဖိုးတန်ဒီရဲကောင်းတွေဒေါ်လိုင်းနယ်ပယ်ထဲမှာအလွာတိတိပညာသင်ပေးနေတဲ့စီဒီအန်ဆရာမကစစေးကူပေးနေတဲ့ဆရာဝန်အစိုးရနောက်ဆုံးဘာမှမဟုတ်ဘူးတလိုင်းတက်ဖွဲ့တွေအတွက်ကုံစီရိတ်ခါကိုအသက်ဆွန့်ပြီးတော့ရောက်အောင်တဲပို့ပေးနေတဲ့ကာသမာလီကအစနော်အိုးနိုင်ငံသားမှာအင်ဖော်အဖြစ်လုပ်နေရတဲ့ပင်ပန်းစင်းစင်းရဲ့လုပ်နေရတဲ့အထက်မှာလာစာလေးတဲမှာချီနစ်စာလေးတဲမှာဒေါ်လာ100 200တစ်ခါကျက်နှစ်ကျက်ပံ့ပိုးကူညီနေတဲ့လူအစုံဒီထဲမှာအသက်ခံတာယူနီပေးဆက်တက်ပွဲဝင်နေတဲ့စစ်ပီးရဲဘော်တက်ဖွဲ့ဝင်တူချင်းစီအားလုံးဟာတကယ်တော့လူသားစိတ်ရှိကြလို့ဒီနိုင်ငံကြီးဒီနိုင်ငံကြီးကိုဖျက်ဆီးနေတဲ့စနစ်ဆိုးကြီးကိုလုံးဝခြေဖျက်ဖို့ကြိုးစားနေတဲ့လူအဖိုးတန်ပြည်ကောင်းနေဖြစ်တယ်။ဒါပေမဲ့သူတို့ဟာမြင့်မြတ်သောစိတ်ထားနဲ့သူတို့ဟာခွင့်လွှတ်နိုင်စွမ်းနားလည်တီးခတ်နိုင်စွမ်းရင့်ကျက်တဲ့စိတ်ဆွမ်းပကားတွေရှိကြတဲ့တကြောင်သူတို့ဟာတိုက်ပွဲအောင်သွားသည့်တိုင်အောင်တော့မှသူတို့ဟာထောင်လွှားနိုင်မယ်လို့မဟုတ်ဘူး။ကျွန်တော်ကိုယ်တိုင်လည်းထောင်လွှားစိတ်နဲ့ထောင်လွှားရဆိုတာငါတိုက်ခဲ့တာကွာငါကြောက်ဖြစ်ခဲ့တာကွာငါဘလူးပေးဆက်ခဲ့တာကွာဆိုပြီးတော့ထောင်လွှားကြမယ်လို့မဟုတ်ဘူး။နော်အဲ့တော့နော်ထောင်လွားမဲ့ဒီမဟုတ်ဘူးကျွန်တော်တို့ကအလူဒန်းစားတစ်မျိုးကျွန်တော်အောင်ပွဲအတွက်ဒေါ်လိုင်းအတွက်ပါဝင်ဆင်းနေခဲ့တဲ့ဒီရဲကောင်းတွေကထောင်လွားမဲ့လူတွေမဟုတ်ဘူးလူဒန်းစားတစ်မျိုးဒါပေမဲ့သူတို့ကိုကျွန်တော်တို့နိုင်ငံအနာဂတ်မှာကြီးမားစွာဂုံပြုရလိမ့်မယ်သူတို့ရဲ့အခမ်းကဏ္ဍဒေါ်လိုင်းကြီးမှာပါဝင်ဆောင်ဆောင်ခဲ့သူတူးချင်းစီအခမ်းကဏ္ဍကို၄နှစ်စာကြီးမားပြုလိမ့်မယ်ဒါလူဒန်းစားတစ်မျိုးနောက်လူဒန်းစားတစ်မျိုးကတော့အခုချိန်ထိဒေါ်လိုင်းကြီးကိုမြို့ဒေါ်လိုင်းကြီးနဲ့ဖက်စစ်စနစ်ချေမိုးကြီးမှာနင်းနေလေးမပေါဝင်ပတ်သက်ခဲ့ခြင်းမရှိဘဲနဲ့အကြောက်တရားကြီးဆိုးပြီးတော့အာမပတ်သက်နဲ့ငွေကြီးမထောက်ပါနဲ့အဝေးမကြီးနဲ့ငါတို့ကဒီပေါင်းဆောင်ကြည့်လိုက်မယ်ဆိုအကြောက်တရားအပြည့်နဲ့နေတဲ့လူကန်းသားတစ်ခုရှိပါသေးတယ်။အာစစ်တပ်ကလည်းမကြိုက်ဘူး။အာအလားရှင်စနစ်တွန်လိုင်းကြီးမှလည်းလုံးဝမပါဘူး။အကြောင်းမျိုးပြနေတာပေါ့။အာပီသားစုကြောင့်ငွေကြီးမရှိလို့ဖန်ဆန်းမှကြောက်လို့ငါတို့ကပါငကူကလေးကနိုင်ငံကြီးလုခဲ့တာမဟုတ်ဘူး။စသဖြင့်အကြောင်းမျိုးပြပြီးတော့ရှောင်ရှားနေခဲ့တဲ့လူကန်းသားရှိပါသေးတယ်။အဲအဲ့ဒီလူကန်းသားအလှော်တော့
ချောင်းသမားလို့ကျွန်တော်တို့နားကမှာသတ်မှတ်မှာဖြစ်ပါတယ်။အချောင်းသမားကတော့ကိုကြီးရာဆိုရင်တူးချင်းစီနဲ့တော်လိုင်းရဲ့အလွန်မှာတိုင်းပြည်ပြည်ပြည်အလုပ်တွေလုပ်မှာဆိုတော့သောသောကထောင်လွှားခြင်းမရှိတကယ်ကိုစူးစားခဲ့တဲ့လူရဲကောင်းစိတ်ထားရှိတဲ့လူပန်းစားရဲ့အချောင်းသမားစိတ်နဲ့ရရဆာဆာဘယ်သူတက်တဲ့ဘယ်သူတက်တဲ့ကိုလုံးမကိုစားရတာပါဆိုတော့ဒီလုတ်ဆက်ခဲ့တဲ့အချောင်းသမားရဲ့နောက်ဆုံးတလွာတော့နော်မောင်မားသောအယူရှိတဲ့လူပန်းစားပေါ့အခုမနေ့တော့9000တပေါင်းရတာနဲ့ထပ်ပြီးတော့ဆန္ဒပြကြတယ်ဆိုတဲ့လူပန်းစားပေါ့နော်တိုင်းပြည်ဘလောက်ပြက်ပြက်ပြည်သူဘလောက်ဒုက္ခရောက်ရောက်ငါတို့ကမသိဘူးငါတို့အယိုးရင်းလေးကျွေးနေတဲ့စစ်ဘုတ်ချုပ်တွေအဘတွေကပတ်စံ1000လောက်ပေးရင်ဆိုင်းဘုတ်ကံပြီးထွက်အောင်မယ်အဘကြီးကရလာသမျှအယိုးရင်းလေးကိုဆောက်ပြီးစားမယ်ဆိုတဲ့လူပန်းစားတွေရဲ့အခုမိုက်မိုက်မဲမဲယူသွစွာနဲ့ဒီအာလာရှင်စနစ်ဖက်စစ်စနစ်ကိုလက်ပတ်ဖို့ရအောင်စူးစမ်းရင်းပြီးသွားခဲ့တဲ့ကောင်းတွေအခုလက်ရှိလဲထောက်ချပြီးတော့မင်းရဆိုရေတပ်ဘုတ်ချုပ်တယောက်ဖမ်းခံရတယ်ဒါပြည်သူ့ဘက်ကူပန်းကူပန်းလို့မဟုတ်ဘူးသူတို့ချင်းချင်းကြားထဲမှာစမန်ခုတ်ပြီးတော့သူတို့ချင်းချင်းကြားထဲမှာဖြစ်လာတဲ့ပြည်သူပေါ်ရက်ဆက်လို့ကိုဥပမာဆိုရင်သူကပြစ်ခွင့်တောင်းတယ်ရေတပ်စစ်တမောပေါ်ကနေပြီးတော့ဘယ်ဘယ်ဟိုတယ်ဘယ်နေရာမှာအာဂန်အဖွဲ့တွေရှိနေတယ်ပြစ်မယ်ဟိုကပြစ်မယ်ဆိုလို့တော့မင်းတို့ချိန်ထားတဲ့တက်ကက်ကဒီကျူလာပိုင်တဲ့ဥစ္စာဒါဘယ်ခရိုနီပိုင်တဲ့ဥစ္စာအင်းမင်းငါတို့ပြန်တိုက်သိနေခါဒီတန်းနဲ့ချီချာတွေပြန်ရဖို့ငါတို့လောက်ရမှာလေအဲ့တော့မင်းမပြစ်နဲ့တခြားနေရာပြစ်ဟိုကောင်လည်းဒီတက်ဘူကျုပ်ဆိုတဲ့စစ်သမောကဘူကျုပ်ကလည်းမဟုတ်ရန်သူဆိုရန်သူရှိတယ်ဘာဖြစ်ပြရမှာပေါ့ဟောလည်းမပြနဲ့ငါတို့ပစ္စည်းလောလောဆယ်ငါတို့ခဏစွန့်ထားရတာအဲ့မှာရင်ပရိပခအကျိုးစီးပွားတွေဖြစ်ပြီးတော့လေဒီပဲကွာရန်သူမြင်နေနဲ့မပြရအောင်ဆိုလဲထွက်တော့ကွာမခိုင်မင်းတို့ခိုင်းတာမလုပ်ဘူးကွာပြန်ဆဲရောဆဲတာနဲ့အဲ့ဆဲတဲ့ကောင်ထောင်ချကွာတန်းဆိုတော့ဟိုအခုလက်ရှိဖြစ်နေတဲ့အခြေအနေအမိုက်မိုက်ငမိုက်သားတွေဈာထဲမှာသောသောမိုက်မဲသောလူရန်သားတွေဈာထဲမှာအခုရဲ့ပိုင်းကကြီးမားစွာကြံစည်တွေဖြစ်နေတယ်တိုင်းမှုတွေဖန်ခံရတယ်တိုင်းမှုအဆင့်ရှိတဲ့ဗိုလ်ချုပ်တွေထွက်ပြေးတယ်ဘလောက်ထိဖျို့ဖျဲပြိုကွဲပြီးတော့ချက်ဖွယ်လေးလေးဖြစ်နေလဲဆိုတော့နိုင်မဲသောလူရန်စားတွေကြားတဲ့ဖြစ်စဉ်တွေရှိတယ်အဲ့တော့နောက်အနာဂတ်မှာကျွန်တော်တို့ဟာပုံမျိုးစားခံသောနိုင်ငံသားတွေနဲ့ကျွန်တော်တို့တိုင်းပြည်တွေကိုဆက်လက်တည်ဆောက်မှာဖြစ်တယ်ဒီကြာတော့တော်တော်ကထောင်လွှားခြင်းမရှိကြိုးစားပြီးအသက်ရှင်ခဲ့တဲ့ပုံကိုယ်တွေကပုံမူပြည့်စက်ဆွံ့လို့ပြီးဥဆောင်ကြရပါလိမ့်မယ်ဒါပေမဲ့အခုချိန်ဒီမှာအချောင်သမားစိတ်ကြက်နဲ့နေတဲ့သူတွေကိုလည်းပဲအချောင်သမားစိတ်သက်ဒီများခဲ့လို့တော်လိုင်းကြီးကြာခဲ့တာဖြစ်တယ်ဆိုတဲ့အကြောင်းသူတို့ကိုနောင်တကြီးကြီးရအောင်ကောင်းစွာပြောပြပြီးတော့ဒီဆောက်ရေးမကြခင်ကျွန်တော်တို့ရောက်တော့မယ်အောင်မြင်တော့ပါဘူးဒီဆောက်ရေးကဏ္ဍကြရင်အချောင်သမားတွေကိုကောင်းကောင်းအလုပ်လုပ်ဖို့ကျွန်တော်တို့ဇွန်အားပေးပါအချောင်သမားလုပ်ခဲ့တဲ့လူဒန်းစားခင်ဗျားတို့၃နှစ်ကျော်ကာလလုံးအချောင်သမားစိတ်နဲ့နေခဲ့တယ်ဒါပေမဲ့ဒီဆောက်တဲ့ကာလမှာတော့အချောင်သမားဖြစ်ခွင့်ရှိတော့အေးနောက်ဆုံးမောက်မဲမိုက်မားတဲ့မောက်မာမိုက်မဲတဲ့လူဒန်းစားပေါ့သူတို့ကြောင့်တိုင်းပြည်တို့ပြက်ခဲ့တယ်သူတို့ကြောင့်လူပေါင်းတန်းနဲ့ချီစစ်ပြေးခဲ့ရတယ်သူတို့ကြောင့်လူပေါင်းသိန်းနဲ့ချီပြည့်မဲ့ပြည်သူတွေတည်ခဲ့ရတယ်သူတို့ကြောင့်မျိုးကြီးတော်တော်များများပျက်စီးခဲ့ရတယ်သူတို့ကြောင့်တိုင်းပြည်စီးပွားရေးလုံးဝပျက်စီးခဲ့ရတယ်အေးဒါမဲ့ထိုက်တန်နဲ့ပြစ်တန်တော့သူတို့ခံရပါလိမ့်ဆိုတော့အခုဖက်စစ်အကြမ်းဖက်မင်းအွန်လိုင်းရဲ့လက်အောက်မှာအလုပ်လုပ်ရင်းမင်းအွန်လိုင်းခန်းသမားလုပ်ရင်းပေသွားတယ်ဆိုတဲ့လူတွေနဲ့သူရဲ့ကြံရိတ်တဲ့မိသားစုတို့ကတော့အထူးထူးဝမ်းနဲ့ကြည်ကွဲကွဲကောင်းပါလိမ့်မယ်။နားရီနိုင်ငံသားတွေဖြစ်ပေမဲ့နိုင်ငံပြက်အောင်ဖျက်ခဲ့ပြီးတည်သွားတာဆိုတော့ကျွန်တော်တို့ဟာဘုံပြူချင်းတော်လကောင်းကြီးရှိထောက်ပံ့ခြင်းအတွက်တော်လကောင်းစဉ်းစားဖို့အဆင့်အနှိမ်ဆုံးမှာရောက်နေပါလိမ့်မယ်။ဘာကြောင့်လဲ။ခင်ဗျားတို့တိုင်းပြည်ဖျက်ခဲ့လို့ဒီလောက်ပြက်တာလေ။ခင်ဗျားတို့တိုင်းပြည်ကောင်းအောင်လုပ်ခဲ့တာမဟုတ်ဘူးဆိုတာအခုပေါ်လွင်ထင်ရှားလာတဲ့တနည်းတစ်နည်းလေးဖြစ်လာတဲ့အခြေစားလေး။ဒါတွေကြည်ချင်းအဖြစ်ကျွန်တော်တို့သိရှိပါလိမ့်မယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့တိုင်းပြည်အနာဂတ်အတွက်လူဒန်းစား3ရက်အကြောင်းပြောခဲ့ပြီးရိုးကြငဲ့တို့မိုင်းထောင်ချီပြီးအပြန်မိကတ်လာပြီးမင်းအွန်လိုင်းကြာဆုံးခန်းရောက်ဖို့တေချာသလောက်ရှိပြီသူ့ရဲ့အနီးကပ်ကျွန်းသည့်ဆက်ကြောင်းနေရာတစ်ဆင့်ကျွန်တော်ကြားသိရတာတော့မင်းအွန်လိုင်းနိုင်ငံရေးခိုလုံကိုထောက်ထားမင်းအွန်လိုင်းထွက်ပြေးဖို့နိုင်ငံတနိုင်ငံမှာနိုင်ငံရေးခိုလုံကိုထောက်ထားပြီးဖြစ်တယ်ချိတ်ခါစီနာသည်သူ့အတွက်ရှည်ပြီးစံနမူနာဖြစ်တဲ့ဆိုတာသိပြီးတဲ့နောက်မင်းအွန်လိုင်းအသက်ရှင်ရဲ့ထွက်ခွာနိုင်ဖို့ကြိုးပမ်းနေပြီဖြစ်တယ်။ဒါကြောင့်သူ့ကိုအသက်ရှင်ရဲ့နိုင်ငံကဖတ်မသွားနိုင်အောင်သူဥဆောင်ပြီးတဒတ်လုံးပြူအောင်လို့နော်အခုဆိုရင်တဲ့တက်ချုပ်ကြီးလို့မသုံးနှုံးပါနဲ့တဲ့တက်ဖြုတ်ကြီးတက်ကိုတဒတ်လုံးပြုတ်အောင်ဖြုတ်သွားခဲ့တဲ့တက်ဖြုတ်ကြီးကိုအသက်ရှင်ရဲ့နိုင်ငံကထွက်ခွာခွင့်မရပါအောင်များလို့ကြိုးစားပါဖြစ်နိုင်ရင်လက်ရှိရှိနေတဲ့စစ်ဘုတ်ချုပ်တစုမင်းအွန်လိုင်းကိုဖမ်းဆီးပြီးတော့နိုင်ငံတကာခုံရုံးတင်ဖို့ကျွန်တော်တို့နဲ့ပူးပေါင်းခဲ့ရင်ကျွန်တော်တို့ဂုံတိတ်ခါအသက်ရှင်ခွင့်ဆက်လက်ပြီးမြန်မာနိုင်ငံမှာလူ့ဖြစ်ဆက်နေခွင့်
ကျွန်တော်တို့ဝိုင်းဝန်းကြိုးစားပေးမယ်အဲ့တော့တည်တော့မဲ့မင်းအောင်လိုင်းဖက်ပြတော့မဲ့မင်းအောင်လိုင်းတတိုင်းပြည်လုံးကိုစစ်မီးပုံထဲမှာထားခဲ့ပြီးမိသားစုတစ်စုလုံးနိုင်ငံစီးပွားရေးကိုခိုးပြီးဖက်ပြမဲ့လူရုံမှာမင်းအောင်လိုင်းကိုဆက်ပြီးခွင့်ပြုထားမယ်ဆိုရင်ခင်ဗျားတို့လောက်မိုက်မဲတဲ့လူခင်ဗျားတို့လောက်နိုင်ငံပေါ်မှာဖျက်ဆီးခဲ့တဲ့နိုင်ငံသားခင်ဗျားတို့လောက်အုံနောက်အတိတ်တရားမရှိတဲ့စောက်ယူခင်ဗျားတို့လောက်တစ္ဆာမဲခဲ့တဲ့တစ္ဆာဖောက်လူလောကမှာမရှိဘူးဆိုတာမင်းအောင်လိုင်းလို့သမျှကောင်းတယ်လို့ဖြင်းနေစေစစ်ဘိုလ်ချုပ်နဲ့စစ်သားတချို့ကြည့်အောင်ကျွန်တော်တက်တော့အခြေအနေနဲ့ရှင်ပြီးသုံးသပ်ပြလိုက်တယ်အားလုံးလေးစားပါဟုတ်ကဲ့ဒါကတော့ဝင်းညိုစင်ပြီးလို့ဖြစ်ပါတယ်နော်ဟုတ်ကဲ့ညာပိုင်းသတင်းတွေတင်ဆက်မှုတွေဒီလောက်ပဲဖြစ်ပါတယ်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ